လီလာတာအပြစ်ရဆဲမယ်ဆိုတဲ့ကိစ္စကညဉ့်ညဉ့်လုပ်ငန်းစဉ်ဖြစ်ပေါ်တူပေါ်ရေးအတွက်မလုံလောက်ဘူးထင်ပါတယ်။ဒါကြောင့်မို့အချုပ်ပြောရလို့ရှိရင်တော့အပြစ်ဆက်ရဆဲရေးကိစ္စကိုတက်တန်းကိုတိုးစစ်နယ်လို့ကျွန်တော်တို့ကတော့ယုံကြည်ပါတယ်ခင်ဗျ။ ဒီကလာကိုနောက်ထပ်ဒီကိုယ်နဲ့မတိုးတဲ့ဆိုတာကတော့ဒါသူတို့ဒီဗမာတစ်တန်းနဲ့ပဲဆိုင်တယ်လို့ကျွန်တော်တို့ထင်နေကြ။ဘာဖြစ်လို့လဲဆိုလို့ရှိရင်ဒီလွန်ခဲ့တဲ့ဒီလေးလတာကဒီအပြစ်ရထားတဲ့ကာလအတွင်းမှာလည်းပဲเนาะကိုတိုက်ပွဲကတော့သူတို့နေရာနှက်မှာဖြစ်နေတာပဲเนาะ။ဥပမာဒီအပြစ်ရတယ်ဆိုတဲ့ဥစ္စာကလည်းတကယ်တော့ဒီပြောမယ်ဆိုသူတို့ဘက်ကစေတနာမမှန်ဘူး။
တကယ်တမ်းသာညီငယ်ရေးအတွက်နှစ်ဖက်စလုံးမှာထိထိရောက်လှုပ်ချင်တဲ့ဆန္ဒရှိတယ်တကယ်တမ်းလည်းလှုပ်ဆောင်မှုဆန္ဒရှိတယ်ဆိုတော့လီလာဆိုတဲ့အတွက်မှာရက်လိုက်ကောင်းကောင်းလဲကျွန်တော်တို့ထွက်နိုင်တယ်မရဘူးဆိုရင်တော့လည်းဆက်တိုးသွားမှအနေထားပါဒါတော့မြေပြင်မှာလက်ရှိဖြစ်နေတဲ့အခြေအနေပေါ်မူတည်ပြီးလှုပ်ဆောင်သွားမှအနေထားလို့ပဲမြင်ပါတယ်ဗျဒီပြစ်ခတ်ရစရည်ဆိုတာညီငယ်ရေးအတွက်ရည်ရွယ်တယ်ဆိုလို့ရှိရင်ညီငယ်ရေးလုပ်ငန်းစဉ်မရမချင်းကျွန်တော်တို့ကအပြစ်ခတ်ရစဲနိုင်ရင်ကောင်းပါတယ်ဒါပေမဲ့အဲ့ဒါတော့ခုနကဟိုဆရာပြောသလိုပဲမြေပြင်ချင်းနေမှာခုနလူပေါ်ရတလကိုတိုက်ပွဲတရာလောက်ဖြစ်နေတဲ့နေရာမှာတော့ဘယ်စစ်တပ်ကမှဒါတော့ဟိုဒီဒေသကိုကျွန်တော်တို့ဆက်ရဆဲမှုဆိုတော့ပြင်ညာလိမ့်မယ်လို့ထင်ပါဘူးညီငယ်လုပ်ငန်းစဉ်ဆိုတာလှုပ်လာခဲ့တာဟိုကျွန်တော်2013ခုနှစ်ကစပြီးတော့ဒီနေ့ဆိုလို့ရှိရင်9နှစ်6နှစ်ရှိပြီပေါ့ဒါပေမဲ့လိုချင်တဲ့စီမရောက်သေးဘူးလိုချင်တဲ့အတိုင်းတားရဲ့တဝက်တောင်းမရောက်သေးဘူးစရုံပဲစအေးကနေပြီးတော့ကချင်ပြည်မှာတိထောက်တဲ့အတွက်ဟိုရခိုင်ပြည်မှာတည်ရလှုပ်ရှားတာဘာဖြစ်တယ်ညာဖြစ်တယ်ပြောတာပေါ့အဲ့လိုမျိုးပြောမယ်ဆိုလို့ရှိရင်ခင်ဗျဗမာစစ်တပ်မတော်ကိုတိထောက်တဲ့ဥစ္စာကဂျပန်ကသင်တန်းပေးလိုက်ပြီးတော့မှဘန်ကောက်မှာနေပြီးတော့သူတို့ဗမာစစ်တပ်ကိုဖွဲ့ပြီးတော့လာကြတာအဲ့လိုအပြီးမှနေပြီးတော့ဗမာပြည်ထောင်ကိုထိုးပေါင်းပြီးတော့ဂျပန်တပ်တွေနဲ့အစီအစဉ်လာတာအဲ့လိုမျိုးပြောကြလမ်းဆိုခင်ဗျဗမာစစ်တပ်ကိုနေပြီးတော့ဂျပန်ပြည်ပြန်ပို့လိုက်ရမလားဟောအဲ့ဒါမျိုးတွေတော့ရှိတာပေါ့ဗျာဟောအဲ့လိုစကားကိုကပ်ပြောလို့တော့မရဘူး2018ဒီဇင်ဘာ21ရက်နေ့မှာနော်လေးလအစ်ခတ်ရမယ်ဆိုပြီးတော့အဲ့စစ်တိုင်း၅ခုကိုကျင်ညာကြတဲ့ကဟိုသူတို့ဒီအနောက်ပိုင်းတိုင်းစစ်ဌာနချုပ်ကိုခြံထားခဲ့တယ်သူတို့အနောက်ပိုင်းတိုင်းစစ်ဌာနကိုစစ်ဌာနချုပ်ကိုခြံထားခဲ့တဲ့အကြောင်းပြချက်ကတော့ဒီအာဆာချင်းချောင်းမှုအန်ဒီရှိတယ်ဆိုပြီးတော့အဲ့ဒီတော့မယ်ဆိုလို့ရှိရင်ဒါဟိုအကြမ်းဖက်အန်ဒီရှိနေတဲ့ဟိုနေနေဆိုပြီးတော့သူတို့ပြောတယ်ဆိုလိုတာကတော့အမေးအောင်နေနေပေါ့ဗျာနော်အဲ့ဒါကြောင့်သူတို့ဟိုကလုံးလုံးမရဘူးဆိုတဲ့သဘောဆိုတော့ဟိုအဲ့ဒီရဲ့မရှင်းမနှောင်းပါပဲကျွန်တော်တို့ဒီရခိုင်ကြတိုအေကိုသူတို့အကြီးကြီးထိုးစစ်တင်တယ်နော်သူတို့ဟိုမှာပြင်ညာထားတာကအာသာအန်ဒီရှိလို့ဆိုပြီးတော့သူတို့ပြောတယ်ဒါပေမဲ့တကယ်လက်တွေ့ထိုးစစ်တင်တဲ့အခါကျတော့ဘေးအာသာကိုမှသွားမတိုက်ပြနဲ့ရခိုင်ကြတိုအေကိုအကြီးကြီးထိုးစစ်တင်တာဆိုတော့ဟိုမှာပြောထားတာနဲ့ဒီမှာပြောထားတာအကြီးကြီးလေးတယ်ဟိုမှာအဖြစ်ကျွန်တော်တို့ဒီတော်လိုင်းတစ်ခုလောက်တယ်ဆိုရင်တော်လိုင်းနေမြေဒီကိုသက်ဆိုင်ရာမိခင်နေမြေပါပဲဌာနချုပ်တိဆောက်ကြတာများတယ်။အေဒီစတိထောက်တဲ့ကကချင်ပြည်နယ်လိုက်စားမှာဖြစ်တယ်။ဒါမဲ့သူတို့ကခုနဗာပြောသွားလဲဆိုတော့ဒီဗမာတပ်မတော်တိထောင်တော့ကလည်းဂျပန်ပြည်ကိုသွားပြီးမှဖြစ်ကြတယ်။ဟုတ်ပြီအဲ့ဒါဆိုဗမာတပ်မတော်သွားတိထောင်ရခြင်းယူရချက်တည်းကျွန်တော်တို့ဒီအင်္ဂလိပ်ကိုလိုနီရောတော်လိုင်းမို့အဲ့တော့ခုဒီမှာလည်းပြောသွားတယ်ဗမာကိုလိုနီလက်ရောက်ကဆိုလိုတာကစတယ်ကတော်လိုင်းရေးအတွက်ကိုစိတ်ရှိနေမှာဆိုလို့ရှိရင်ကျွန်တော်တို့ကဒီစပွဲဝိုင်းမှာတက်လာဖို့အရင်ခင်းရင်းသွားပြီဒါနံပါတ်၄တစ်ချက်ပါနောက်တစ်ချက်ကကျွန်တော်တို့ပြောပြမယ်ဟုတ်ပြီနယ်မြေတွင်းမှာဖိနှိပ်ခံရမှုတွေဆိုလို့ရှိရင်ပလောင်ဝါမှာဖြစ်နေတဲ့တိုက်ပွဲတွေကို AA ကဘာလို့အဲ့ဒီနေရာမှာတွားပြီးအခြေတော်ချခဲ့လဲပလောင်ဝါဒီလောလောဆယ်မှာဆိုရင်ကျွန်တော်တို့ဒီမြေပုံရချင်းပြည်နယ်ထဲမှာပါဝင်နေတယ်ပလောင်ဝါဘက်မှာဘာလို့တိုက်ပွဲတွေသူတို့ပေါ်ဆောင်ခဲ့လဲနောက်တစ်ခါကျွန်တော်တို့ပြောဆရာရှိတာက BP 56မှာကင်းလှည့်နေတဲ့နေရာဆောင်ရဲတပ်ဖွဲ့ကိုတိုက်သွားတယ်ပြီးတော့ဘင်္ဂလားဒေ့ရှ်ကိုပြောင်းဝင်သွားတယ်အဲ့ဒါတစ်ချက်နောက်တစ်ခါ BP 58နဲ့80ကြားထဲမှာချန်စီယိုကာနေတဲ့အဖွဲအဲ့ဒီချန်စီယိုကာချင်းယူရချက်တည်းဘင်္ဂလားဒေ့ရှ်ဘက်ကဘင်္ဂါလီတွေဒီဘက်ကိုခိုးမှုန်မှုတဲ့ချန်စီယိုကာနေအဲ့ဒီအဖွဲကိုဝင်တိုက်ပြီးတော့လူတွေဖမ်းသွားတယ်အေအေကအဲ့ဒါဆိုရင်ကျွန်တော်တို့ကဒါကမေးစရာကြီးဖြစ်သွားပြီဒါဘင်္ဂါလီနဲ့ပတ်သက်ပြီးတော့သူတို့ဟုတ်ပြီပြပရန်ကိုဒါဆိုပူပေါင်းဆောင်ရွက်ချင်တယ်ဆိုဘာလို့အဲ့ဒီချန်စီယိုခတ်တဲ့အဖွဲကိုဖမ်းခေါ်သွားရလဲအခုချိန်ထိဒီအဖွဲနဲ့ပတ်သက်လို့သိရရှင်ကျွန်တော်တို့ဘာမှလည်းသေချာမသိရဘူးအဲ့ဒါဆိုရင်ကျွန်တော်တို့စပြီးတော့ဟိုယူထားတဲ့ concept ကနည်းနည်းလေးမှားနေပြီထင်တယ်အဲ့လိုပုံစံမျိုးကြီးနဲ့ဆိုလိုတာကကိုယ့်ကိုယ်ရင်ထဲမှာခံစားကြည့်နေဟာမဟုတ်ဘူးဖိနှိပ်ခံရတယ်ဆိုပြီးတော့ဆက်စဉ်းစားနေမယ်ဆိုရင်တော့သူလက်နဲ့ကင်လမ်းစဉ်ကိုပဲအားအတန်သွားနေမယ်ဘသူကမှတိတ်တွေးကြွလို့နော်စိတ်တိတ်ရှင်လန်းလို့ကျွန်တော်တို့ကတိုက်ကြတာမဟုတ်ဘူးခင်ဗျားကခိုင်တွေရဲ့အနေအထားကိုကြည့်လို့နိုင်ငံရေးရတဲ့ခိုင်တွေလုံးဝကိုနေပြီးတော့ဟိုအစိုးရနဲ့ပူးပေါင်းဆောင်ရွက်လို့ကိုမရဘူးဆိုတဲ့အခါကျတော့ကျွန်တော်တို့အတွက်ကဟိုခုခံတော်လှန်စစ်မှအပအခြားနည်းလမ်းမရှိဘူးအဲ့ဒါကြောင့်မို့လို့ကျွန်တော်တို့ကနေပြီးတော့ခုခံရတာ
đi khu khăn này ông già bọn má để lúc cho lúc chín đó anh lấy để ông sâu đúng không colony thì nếu bố cho hoàng thanh đồ khu khăn đồ làm cái để ông già già đúng không má để lúc giảm đi đồ sáu để mà gì anh mới tập gì về đúng không mà chẳng lúc này nhau chẳng lúc lâu này à lá rù đi tắm rồi cả lên ví dụ như vậy buông bao nhiêu mấy xí để rồi về tại tại na lần này cái anh ấy mà miết biểu một chiếc mẫu này rồi đi thuê mà đâu có yêu sống rồi ai lúc sẽ bôi phì bôi anh đấy đi ra cái ví dụ như vậy cái gì mà vậy ai đi cái gì mà đi này cái gì ví dụ như vậy cái ví dụ như cái ai lúc bôi zoom như cái giống ông trung bộ mới xuống nó cái lúc ấy chỉ một người mới xong rồi